နိုင်ငံပေါင်း12ခုကကျန်းမာရေးနဲ့ဆိုင်တဲ့ကုန်ပစ္စည်းပြပွဲကိုပထမဆုံးအကြိမ်ဖြစ်ရန်ကုန်မြို့မှာဇူလိုင်4ရက်နေ့ကစတင်ခင်းကျင်းပြသခဲ့ပါတယ်။ VN နိုင်ငံအခြေဆိုင်မင်းဗီပြပွဲနဲ့ကျညာကုမ္ပဏီကဥဆောင်ကျင်းပတဲ့ဒီပြပွဲကို UMSCCI ကပူးတွဲပါဝင်ပြီးကျန်းမာရေးဆိုင်ရာပစ္စည်းအမျိုးပေါင်းစုံကိုပြကန်း40ကျော်မှ2ရက်ကြာပြသနေတာဖြစ်ပါတယ်။ကြောင်းလင်းနေတဲ့စီးပွားရေးအခြေအနေတွေကြောင့်ကျန်းမာရေးကဏ္ဍဖွံ့ဖြိုးတိုးတက်ဖို့လိုပြီးနိုင်ငံတကာပြပွဲတွေလာရောက်ပြသရတာဖြစ်ကြောင်းနဲ့ဒီလိုပြပွဲတွေကြောင့်မြမကျမ်းမာရေးဆိုင်ရာဈေးကွက်တွေမှာအထောက်အကူပြုမယ်လို့ဆိုပါတယ်။ဟိုဗမာပြည်မှာကျင်းပတဲ့ဘာပွဲမဆိုပါဘူး။ဝင်ပါလို့ရှိရင်ကုမ္ပဏီရဲ့ image တော့တင်သွင်းထားတဲ့ပစ္စည်းတွေရဲ့ image တော့ပိုကောင်းတယ်။ဒီလို exhibition တစ်ခုမှာဝင်ပါဖို့ဆိုတာလာပြလို့ရှိရင်သူကကိုစားပြုတယ်လို့ပစ္စည်းတွေကိုကိုစားပြုတယ်လို့ဖြစ်သွားတယ်။ဗမာပြည်မှာတို့ပစ္စည်း71မျိုးကိုတင်သွင်းတယ်။အဲ့ဒီပစ္စည်းတွေကိုကိုစားပြုတယ်လို့ဖြစ်ပြီးတော့ညနေစာပို့ပြီးတော့ပွင့်လန်းနေလို့ထင်တယ်။စားသုံးမှုနဲ့ဓာတ်ရိုက်ထိတွေ့နိုင်တဲ့ chance ကလည်းရှိတယ်။ရှိုးလုံးချာချင်အဖြစ်ဒီတူဘူးမှာရှိုးလုံးချင်အဖြစ်လာတဲ့ကြည့်တဲ့လူကအကုန်လုံးတွေ့တယ်။ပို့ပြီးတော့ဒီတေးပို့ရှင်းပြနိုင်တဲ့ခွင့်လေးလည်းရတယ်။အဲထိတွေ့ခွင့်လည်းရတယ်လို့ထင်တဲ့အတွက်ကြောင့်ဟိုကသူ့ကို support လုပ်တဲ့ဒီဟာမှာပါတဲ့မှာနောက်ထပ်ဘလို့ trade fair မဆိုဟိုက support လုပ်ဖို့အစင်တက်မှာ။ဈေးကွက်အခွင့်လန်းတွေရှိနေတာကြောင့်အခုလိုကျန်းမာရေးကုန်ပစ္စည်းတွေအပြင်မကြခင်မှာရေနံနဲ့ပတ်သက်တဲ့ပြပွဲတွေကိုဆက်လက်ပြုလုပ်သွားဖို့ရှိတဲ့အကြောင်းပြောဆိုခဲ့ပါတယ်။ Myanmar now going up very fast. The country is very potential and a lot of opportunity for both international and Myanmar people. We going to organize the other exhibition in Myanmar also.From other industry, like livestock and fishing in September, like a whole exhibition in November.